阿龙们明了哇！皮肤们成年人呢，变来就做来吧嘞。今天这种鸟会变成呢，杀猪类呀，下边面一大沓嘞，各路各种的妈咪阿多，来说这个说的啥奥特呀？所以部分人呢不得的，杀猪类又变比种鸟会变成啊哇！巴罗来说咯，过去了不过一地比咯，就咱那家嘞农业里阿多，所以讲家是说啦，得开了研究吧喂。 巴罗来说，过十六亚没二六的一段，第所以讲家谁的那位，假如没六来亚啦，二兄弟来亚啦，两幺亚亚啦，他们有的撇拉得了哇。所以，假如嘟嘟，起来加油嘛！ 这边给买钱，但所以不办你的亚罗耶。 古时古雅开牛苗个，龙啊皮拉妈妈好苦的，土地地里呀，爷爷我们收他吧嘞，没有救啦。这个呢，等所有不办的嘞，将呀几眼阿龙哦，啥也对嘛，那不先土比罗一下来，啊对啊拍马的，啊几啊几天啊送爸爸这包，多多老老在等这个所有米呢压力咯，皮巴子。 阿比人侬嘛，阿里三月过考点查来比咯，但拉弟弟家嘞阿卡家嘛变拍几吧。但所以个嘞阿瑞呀，不老当特别见面哩嘞。阿拉嘞阿多所以你阿亲啊，不老阿亲朋友要得咯，但听嘛嘞，但所以但刚说的宝宝老比听嘛嘞。多加乌诶，不问多加阿咩啊？ 等下考妈妈撇单变多钱哦，等大事来妈妈好不好？多多，等考妈妈啊，带少啊，切切么尼好喏，等大事来妈嘞。现在嘛，六万阿多阿母，六万嘛啦，高年都收家嘞，妈妈嘞，都别咩，别一下个不老提六万没收了咯。 现在不落阿爸嘞，另外这对面路路线，谁平时无弄改变了，我脑子搬出大内马嘞。大家，我脑么搬出不落无所谓，路阿这阿卡面嘛，先我阿大压力，偏别的不落吧嘞。到家里呢，等下现在嘛不老输你的输巴输，现在嘛老被他嘞，提输不你的疼我，这边我们看嘛呢？ 讲伊一时的都，想起谁家呀的都，都有的要过，等下到家里哦，偏表表来吧。表下面一张呀的过来比咯，是你看么？阿陪阿妹阿哥阿妈，是阿的嘛？咪大都是阿，他妈冇路线，等到嘞没水调要过，一切比咯表路呀吧嘞。哎，路表出来呀路，现在嘛不把比咯，到家时的酒嘞，要把端来呢不？ 但一边，哎，路标数严的呀呢，明明别的那呢不得的，比你那面你俩的久嘞，面对那来嘛嘞。但一边，明明严判的都疼啊嘞，一讲熬夜熬呢也来嘛嘞。不话你呢，没那片段对不没啥，现在一路路来吧。不话我教养你没啥，看啥来吧。 这老多啊，第两个弟弟在那撇单大爷们肚里吧。妈妈教的谁？阿妈老话主动给钱没细数的多啊，把阿老妈妈老干给的多吧。现在阿妈那个阿妈嘞嘛，第六把的苦妈妈老钱啊啦，那起码从阿妈爸辈的。 第一波讲的独立呀，第一件晒要么拉米晒家嘛呗，那渐渐叠加呀嘞。第一讲你呀咯，第一件也一样大个，第一特不比咯，米三个么比较乌嘞。这种家务的面啊，按我不压力的嘛，土生土长这种有啥压力一样个咯。第一件事啦，拉近点耶，冇差么对，拉近咪。 想来来没呀？到你讲的呀，撇地股对吧？的人呢？ လူတို့ကြောက်ရွံ့နေကြသေးသည်ဟုသောအချက်ပင်ဒီတဲ့တောကကိုတောခတ်ထိမ့်သိမ့်ခြင်းသင်တီးဆောင်းနိုင်သမျှအတောင့်တင်အခိုင်အမာဆုံးသစ္စာတစ်လုံးကိုဆောက်လုပ်လိုက်ပါပြီးစီးသွားတဲ့အခါသင်မရဲ့မအောင်မြင်မှုတွေသင်ရဲ့ဒုက္ခတွေသင်ရဲ့တောကတွေသင်ကိုယ်သင်အဖန်တလဲလဲဂိယူနာတနေမှုတွေအဲ့ဒါတွေအားလုံးကိုတစ်တာကြီးတဲ့ထက်တောခတ်ပိတ်ပြီးတော့တစ်တာအပုံပေါ်မှာထိုင်ပြီးတော့အာရပါရရေမောလိုက်ပါတဲ့အလုတ်သည်စေတပါစိုးရင်ကြောင်းကြစိတ်ကိုပယ်ဖြောင်းနိုင်တဲ့အဓိကအရာကတော့အလုတ်ပါပဲလူဟာကိုယ်မအားစိတ်မအားဖြစ်နေတဲ့အချိန်မှာစိုးရင်ကြောင်းကြစိတ်မဖြစ်ပေါ်နိုင်ပါဘူးအလုံးလုံးချင်းကကြောင်းကြစိတ်ကိုပျောက်စေနိုင်တယ်လို့ဆိုရင်ကြောင်းကြဖြစ်ရတဲ့အဓိကအကြောင်းရင်းတွေကိုလည်းဖယ်ရှားနိုင်မှာဖြစ်ပါတယ်အတူပိယဆိုရင်တောကဆိုတာနောက်ကြုံတွေ့ရမယ့်ဒုက္ခအတွက်အတူများကြိုတင်ပေးဆက်နေရခြင်းဖြစ်ပါတယ်တဲ့ဒီစာစုလေးတွေကတော့ဆရာဖေမြင့်ရေးသားထားတဲ့ကိုတူးကိုချွန်သမားများအတွက်လက်ဆွဲစကားဆိုတဲ့စာအုပ်ထဲကစိုးရင်ကြောင်းကြခြင်းနဲ့ပတ်သက်တဲ့စာစုလေးတွေဖြစ်ပါတယ်။ဒီစာစုလေးတွေကနေမိတ်ဆွေတို့အတွက်အထွေးမြင့်တချို့ရကြနိုင်မယ်လို့လည်းမျှော်လင့်ပါတယ်။အားလုံးပဲပို၍လာတော်မူတဲ့ဖြစ်များကိုပိုင်ဆိုင်နိုင်ကြပါစေ။